တာရဲ့သဘောကဘာလို့ဆိုရင်အမုန်းကင်းစင်ခြင်းပဲလူတွေကမေတ္တာပို့တာကိုမေတ္တာလို့ထင်နေကြတာလူကြားကောင်းမေတ္တာပို့တယ်ရှင်တွေကဒေါသကိုတော့ဒီတိုင်းပဲသိမ့်ထားတယ်မကျေနပ်ဘူးဘုသူဖြင့်တကွေးတော့တဲ့မယ်စိတ်ခေါ်ရင်တိမ်ပေါ်ထီအောင်လိုက်အောင်မယ်နဲ့အညိုးတေးတွေနဲ့လုံးလေးရှိကြတယ်လို့တယ်မကျေနပ်ချက်တွေကရင်ထဲမှာရှိတယ်မကျေနပ်ချက်ကိုရင်ထဲမှာတူထားနေလို့ရှိရင်ကိုယ်ကမေတ္တာပြေဝသူမဟုတ်ဘူးအဲ့ဒါဘယ်သူဘောဖြစ်မကျေနပ်ဘူးဘယ်သူကတော့မုန်းတယ်ဆိုတဲ့စိတ်ဓာတ်မျိုးတွေထားနေသေးတယ်ဆိုလို့ရှိရင်ဒါဖြူစင်မြင့်မြတ်သူမဖြစ်ဘူးအဲ့ဒါမေတ္တာဆိုတာအကန့်အသတ်မရှိရဘူးသို့တော့မြန်မာလူမျိုးတွေကမေတ္တာဆိုတဲ့ဖြူစင်မြင့်မြတ်တဲ့အသုံးကိုချစ်တာနဲ့သွားလဲနေကြပြန်ဘယ်သူပေါ်မေတ္တာရှိတယ်ပဲဟောပေါ်မေတ္တာရှိတယ်အဲ့ဒါကမေတ္တာမဟုတ်ဘူးတဏှာတဏှာဆိုတာကိုယ့်အတွက်စဉ်းစားတယ်မေတ္တာဆိုတာသူ့အတွက်ပဲစဉ်းစားတယ်ကဲကိုယ့်ကိုစဉ်းစားကြည့်ငါဟာသူ့အတွက်စဉ်းစားတာလားကိုယ့်အတွက်စဉ်းစားတာလားဒါပဲသိချအောင်စဉ်းစားကိုယ့်ကိုဖြေထုတ်မလိမ့်နဲ့ကိုယ့်ကိုဖြေထုတ်ငါဟာသူ့အတွက်လားသူဟာငါအတွက်လားငါကသူ့အတွက်ဆိုလို့ရှိရင်တော့မေတ္တာပဲရောက်ပါသူဟာငါအတွက်လို့ဆိုလို့ရှိရင်တော့ဒါကိုအတွက်အကျိုးခဲ့တာပဲဖြစ်တယ်ဒီလေလောကလူတွေဟာမိသားစုပဲဖြစ်ဖြစ်အမေဖေကသာသမီကိုချစ်တယ်လို့ပြောကြတယ်ညီကောင်မောင်တို့မှချစ်တယ်လူချင်းချင်းချစ်တယ်လို့ပြောကြတယ်ကိုယ့်အတွက်လားသူ့အတွက်လားသိချဖြစ်ထုတ်သိချဖြစ်ထုတ်လိုက်တဲ့အခါမှာလူတယောက်ကတယောက်ကိုချစ်တယ်လို့ပြောနေတာဟာသူ့မြင်ရရင်စိတ်ချမ်းသာနေတယ်မိဘကလည်းသားသမီးကိုချစ်တယ်လို့ဆိုတာဒီသားသမီးလေးပေါ်မှာအားကိုးပြီးတော့စိတ်ချမ်းသာနေတယ်အဲ့တော့တရားဓမ္မစစ်ထုတ်ကြည့်လိုက်မယ်ဆိုရင်အဲ့ဒီသူစိတ်ချမ်းသာနေတာလေးကိုသူချစ်နေတာအမှန်တော့သားသမီးကသူ့ရဲ့ object မြတာဖြစ်တယ်သားသမီးကိုချစ်တာမဟုတ်ဘူးတေချာစဉ်းစားကြည့်ပါပေါ်မှာနော်အခုခေတ်ကြည့်လေအခုပဲတွဲလိုက်တော့ကြကွဲလိုက်ဆိုတာဘာကြောင့်ကိုယ့်အတွက်ကြီးကြတာလေကိုယ့်အတွက်အဆင်ပြေရင်တွဲပဲကိုယ်နဲ့အဆင်မပြေဘူးဆိုခွဲပဲအဲ့တော့ကိုယ့်အတွက်ကြည့်နေသမျှတော့သူကမေတ္တာမဖြစ်ဘူးမိဘကသားသမီးကိုချစ်တယ်လို့ဆိုတဲ့မိဘပဲကြည့်ဒီသားဒီသမီးကကိုပြောတဲ့စကားကိုနားမထောင်ဘူးနားမထောင်တော့နေ့စဉ်နဲ့အမျှစိတ်ဆင်းရဲတယ်မိဘစိတ်ဆင်းရဲအောင်လုပ်တယ်ဆိုဘာလုပ်လဲသတင်းစာတွေကနေအပွေပြကြော်ကြတာပေါ့ဒါနောက်ဆုံးပါချစ်ပါတယ်ဆိုတာဘာလို့အပွေပြကြော်ကြလဲဘာကြောင့်လို့ဆိုရင်တကယ်သူမျက်နှိုးတဲ့သူ့ရဲ့ happiness ကိုဖြတ်စည်းလို့ကြေညာလိုက်တာပဲအမှန်တော့သူချစ်နေတာက happiness ကိုချစ်နေတာသို့တော့သာသမီကိုချစ်တယ်လို့ထင်နေကြဗျလွယ်မှားမှုပဲအဲ့တော့လောကမှာလူတွေဟာဥစ္စာဒနာကိုချစ်တယ်လူကိုချစ်တယ်ဆိုတာပြောကြတာတချို့ကဥစ္စာဒနာကိုချစ်ပြီးတော့လူကိုချစ်မချစ်အောက်နေတဲ့လူလည်းရှိတယ်ပစ္စည်းချစ်တာပစ္စည်းရမယ်ဆိုရင် तू ကအောင်အင်းနေတယ်ပစ္စည်းမရတော့ဘူးဆိုရင်get out ပဲအဲ့တော့ဓမ္မစစ်ကိုမသိကြလို့လူတိုင်းဟာကိုယ့်ကိုစဉ်းစားတဲ့အခါကိုယ့်ရဲ့ happiness ကိုတန်ဖိုးထားကြတာဖြစ်တယ်အေး happiness ကိုတန်ဖိုးထားတယ်ဆိုလို့ရှိရင်သူတို့လည်းသူပျော်ရွှင်မှုကိုလိုချင်မှာပဲငါလည်းငါပျော်ရွှင်မှုလိုချင်တယ်အဲ့တော့သူလည်းပျော်ရွှင်မှုရပါစေငါလည်းပျော်ရွှင်မှုရပါစေ။ Oh New Year ဆို Happy New Year နဲ့អော်လိုက်ကြတာပြည့်တာပြီးတော့လည်းဟုတ်တာလည်းမဟုတ်နော်အဲ့တော့ happy ဆိုတာကိုတန်ဖိုးထားတယ်ဆိုတာသိချတယ်အဲ့တော့တကယ် happiness ကိုဖော်ဆောင်ပေးနိုင်တဲ့မေတ္တာအစစ်နဲ့လူတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ပဲထားပါ
မိဘကလည်းသာသမီရဲ့အကျိုးစီးပွားကိုသာလိုလားတာလူကိုချက်တာမဟုတ်ဘူးဒီလိုထားရမှာဖြစ်တယ်နော်ပစ္စည်းဥစ္စာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီအကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့ထားမယ်ဆိုလို့ရှိရင်ခုနလိုအပြစ်နာစာတွေပဲဖြစ်တော့စစ်မှန်တဲ့မေတ္တာတစ်ခုရှင်ထဲကအမုန်းတရားဆိုတာမရှိတော့ဘူးအေးရှင်ထဲကအမုန်းတရားဒီမေတ္တာအစစ်အမှန်ရှိပြီဆိုလို့ရှိရင်ဒုတိယနှိမ့်ကြသွားတယ်ဆိုရင်လည်းပဲဒီသူ့အပေါ်မှာအကျဉ်းနာထားတယ်အောင်မြင်ကြီးပွားသွားပြီဆိုလို့ရှိရင်လည်းဝမ်းသာနိုင်တယ်မေတ္တာစစ်နဲ့ချစ်ပြီဆိုလို့ရှိရင်တော့ဆင်းရဲရင်ကုပဲကြီးပွားတိုးတက်သွားရင်ဝမ်းသာမယ်ဒီသုံးခုမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့အဲ့ဒီစိတ်ဓာတ်တွေနဲ့အများနဲ့ဆက်ဆက်နေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပြည့်မြတ်သူပဲဖြစ်မယ်တကယ်ပြည့်မြတ်တဲ့စိတ်နှလုံးနဲ့နေတာဖြစ်တော့ကြောင့်ပြည့်မြတ်သူပဲဥပိ္ပခာဆိုတာကြတော့လူတယောက်ပေါ်မှာအကျိုးစီးပွားကိုလိုလားတယ်ဆိုတဲ့စိတ်နဲ့လည်းလုံးလမလုပ်ဘူးအာမထုတ်ဘူးကြောင်းကြမထားဘူးဆင်းရဲဒုက္ခကလွတ်မြောက်ပါစေဆိုတာနဲ့လည်းအာမထုတ်ဘူးသူချမ်းသာရင်လည်းသူကနဲ့သူချမ်းသာတာပဲဆိုပြီးတော့ချမ်းသာတဲ့အပေါ်မှာလည်းပဲအာမထုတ်ဘူးဥပေက္ခကြတော့တည်ငြိမ်တဲ့သဘောတရားတစ်ခုရသွားပြီသူကြတော့ equanimity လို့ခေါ်တယ်ချစ်ချင်းမုန်းခြင်းကိုလွန်မြောက်ပြီးတော့ဟိုဘက်ဒီဘက်တိမ်းဆောင်းသွားတာမရှိတော့ဘဲနဲ့တိမှတ်တဲ့သဘောဖြစ်သွားတယ်ဥပ္ပခါမရှိဘူးဆိုလို့ရှိရင်လူတွေကပယ်လိုက်တဲ့သဘောတွေဖြစ်တယ်ကောအဲ့တော့တရားတွေပေါ်မှာချစ်ရင်တစ်မျိုးမုန်းရင်တစ်မျိုးဆိုတဲ့မတည်ငြိမ်တဲ့စိတ်နေသဘောထားတွေပျောက်ကင်းသွားလို့ရှိရင်ဥပ္ပခါမေတ္တာကရုဏာမုဒိတာဆိုတဲ့ဖြစ်ပစို့တရား၃ခုကိုကိုယ့်ရင်ထဲမှာအခိုင်အမာတည်ဆောက်မိပြီဆိုလို့ရှိရင်ဥပိ္ပခာဆိုတဲ့အကျိုးကျေးဇူးတစ်ခုရလာအရာထဲမှာလို့မခေါ်မပြောပြစ်ထားတဲ့ဥပိ္ပခာမျိုးမဟုတ်ဘူးတရားမျိုးอ่ะเนาะတည်ငြိမ်တိမှတ်တဲ့သဘောတရားတွေကိုဆိုလို့တယ်ဒါကြောင့်ဘုရားရဲ့အဆုံးအမရမြင့်မြတ်သူဆိုသည်မှာစိတ်ဓာတ်ပြည့်မြတ်ရမယ်ကိုယ်လုပ်တဲ့လုပ်ငန်းပြည့်မြတ်တဲ့အလုပ်ဖြစ်ရမယ်အဲ့ဒီမြင့်မြတ်တဲ့အလုပ်ထဲမှာကိုယ့်ရဲ့ society ကိုယ်အတိုင်းဝိုင်းထဲမှာကိုယ်လုပ်တဲ့အလုပ်ဟာဘယ်လိုလုပ်ဟာပြည့်မြတ်တယ်လဲမေတ္တာအခြေခံတဲ့အလုပ်ဟာပြည့်မြတ်တယ်ကရုဏာအခြေခံပြီးလုပ်တဲ့အလုပ်ဟာပြည့်မြတ်တယ် jealousy ကင်းပြီးတော့အလုံးအပေါ်မှာကျင့်တတ်နိုင်တဲ့ appreciative joy လို့ခေါ်တယ်မုဒိတာအဲ့ဒီလိုဝန်တာနိုင်မှုရှိတယ်ဆိုလို့ရှိရင်ဒါစိတ်ဓာတ်အနေနဲ့မြင့်မြတ်သွားပြီဒါကြောင့်မို့ပါဠိစာပေမှာဗျမ္မဝိဟာရလို့ခေါ်တယ်ဘာကြောင့်ဗျမ္မလို့ခေါ်တယ်လဲလို့ဆိုရင်ချီးမွမ်းမွေရစိတ်တွေသဘောထားဖြစ်လို့မြင့်မြတ်ခြင်းဆိုတဲ့အဓိပ္ပာယ်ရဗျမ္မလို့ခေါ်တယ်နောက်အဓိပ္ပာယ်တစ်ခုကအမုန်းကင်းစင်တဲ့သဘောတရားဖြစ်သည့်အတွက်ကြောင့်ဗျမ္မလို့ခေါ်တယ်လောကမှာခဏခေတ်ပဲကြည့် hate speech ဆိုတာလူတွေကိုဒုက္ခအပေးဆုံးအရာတစ်ခုဖြစ်နေတယ်ပေါ့နော် hate speech ထွက်သွားတာဟာရှင်တွေက hatred ကြောင့်ဖြစ်တာလေနှုတ်ကထွက်လာတယ်ဆိုတာရင်ထဲကမအောင်နိုင်လို့အံထွက်လာတာဖြစ်တယ်ပေါ့ရှင်ထဲမှာအလုံးနဲ့အခဲနဲ့ရှိနေတဲ့ hatred ဆိုတဲ့အမုန်းစိတ်ဒေါသကိုဖယ်ရှားနိုင်မှမြင့်မြတ်သူဖြစ်နိုင်တယ်အလုံးပေါ်မှာကျင့်တတ်ခြင်းသိခံခြင်းခွင့်လွှတ်ခြင်းနဲ့လူချင်းတန်းတူညီညာဆက်ဆံပေါင်းသင်ပြီးအကျိုးစီးပွားကိုလိုလားတဲ့စိတ်ကောင်းနှလုံးကောင်းတွေမွေးမြူကြမှာဖြစ်တယ်အဲ့လိုမွေးမြူပြီးမြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်ပြီဆိုတော့မှတကယ်မြင့်မြတ်သူအလွန်ကျင့်တတ်เสียကောင်းတဲ့ definition ပဲကိုယ်တိုင်မြင့်မြတ်သူဖြစ်ချင်ရင်မြင့်မြတ်တဲ့စိတ်ဓာတ်ကိုမွေးပါ
မေတ္တာကရုဏာမုဒိတာဥပေက္ခအဲ့ဒီမြင့်မြတ်တဲ့စိတ်နေသဘောထားတွေကိုအခြေခံပြီးတော့မြင့်မြတ်တဲ့အလုပ်တွေကိုလုပ်ပါလုပ်ရင်ကိုဟာအဆမရှိဘူးမချမ်းသာဘူးဆိုနေပါစေရှားတို့မကြည့်ဘူးဆိုလည်းနေပါစေကိုဟာအောက်တန်းကြတဲ့စိတ်တွေသဘောထားရှိတဲ့လူမဖြစ်လို့ရှိရင်ကိုဟာမြင့်မြတ်သူပဲဖြစ်ပါတယ်